အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာမမဝင်းမြည်ရဲ့တိရိစန္ဒဒေဝီအပိုင်း၃ကိုတင်ဆက်ပေးလိုက်ပါရရှင်။မေတ္တင်ခိုင်ကိုပြန်လာခဲ့ဦးမယ်လို့ပြောခဲ့ပေမဲ့ကိုတက်နိုင်ဖို့အားလက်ချိန်ဆိုပြီးလုံးဝမရှိဘူး။အဆောင်ကြီးရောစာအုပ်ဖို့ရောလိုအပ်တဲ့ကိရိယာတစားတွေဝယ်ယူရတဲ့ရေရောအများနဲ့ရောနေရတဲ့ခိုင်မှာအများနည်းတူတာမှုနာမှုအသင်းဖွဲ့ကိစ္စတွေအတွက်ထည့်ဝင်ရမယ်အတွက်ရောကိုတက်နိုင်ကအပေါ်မူအပျော်ပါအတုပြိုင်ကင်းမဲ့လျက်နဲ့ငွေလုံလောက်ဖို့အရေးတကြီးလိုလာတယ်။ဒါကြောင့်ကျောင်းတင်တဲ့အားလက်ချိန်မှာအခြားကျောင်းသားတွေလိုလဲပတ်သွားလာခြင်းရုပ်ရှင်ကြီးစုဝေးစကားပြောခြင်းတို့မလုပ်နိုင်ရှာဘူး။ငွေရအောင်ရှာရမှာဖြစ်တာကြောင့်သတင်းစာပို့ရတယ်။ဝိထုစာအုပ်တွေကိုအမျက်ဝေစုယူပြီးရောင်းရတယ်။ကျောင်းရဲ့ရှေ့ပိတ်တဲ့အချိန်ဆိုရင်အဲ့ဒီအလုပ်တွေပြင်စိုက်ကားအငားနှင်းလိုက်သေးတယ်။ဒီအချိန်အတွင်းကကျောင်းစာအုပ်မြောင်စူးစမ်းကြက်မှတ်တယ်။ကိုတက်နိုင်ဖို့အားလက်ချိန်ဆိုတာလုံးဝမရှိတာကြောင့်မင်းတက်ခိုင်ရှီကိုသွားဖို့ရေကိုထားအောင်ဝိစာသိပ်ပန်တက်ကလို့ရောက်နေတယ်။ချစ်လာတဲ့ငယ်ငယ်ချင်းတင်မောင်အေးကိုပင်စကားပြောချင်မပေးနိုင်အောင်ဖြစ်နေတယ်။တင်မောင်အေးရမူကိုတက်နိုင်ဘဝအမှောင်ကိုသိနေသူဖြစ်တာကြောင့်ဘလို့မှသဘောမထားပဲတငယ်ချင်းကိုကျင်နာစိတ်ပင်တိုးနေမိတယ်။ကိုတက်နိုင်ရဲ့မာနာကြောင့်အကူအညီပေးလို့လည်းနဲ့မပေးနိုင်အောင်ဖြစ်နေတယ်။အဲ့ဒီအခါတင်မောင်အေးကပေးနိုင်တဲ့အကြောင်းကိုရှာရတယ်။ဟေ့တငယ်ချင်းငါမွေးနေ့မှာခင်ရမင်းချောင်းတငယ်ချင်းတွေကိုညီလူညီမအမှတ်တရလက်ဆောင်တွေပေးတယ်ကွာ။ဟောတာကမင်းအတွက်လက်ဆောင်။အဲ့ဒီလိုပြောပြီးအင်းညီစာတွေပစိုးတွေပေးတယ်။ဖေဖေနဲ့မေမေမင်္ဂလာနှစ်ပတ်လည်နေ့အတွက်အလှူလုပ်တဲ့တငယ်ချင်းပညာပါရမီပြည့်အောင်ဆိုပြီးငါနဲ့ခင်တဲ့တငယ်ချင်းတွေကိုစာရေးကိရိယာတွေလက်ဆောင်ပေးတယ်။မင်းလဲပါတာပေါ့ရော့မင်းဖို့လက်ဆောင်အဲ့လိုပြောပြီးဗလာစာအုပ်တွေလက်ဆောင်ပေးတယ်ဒီလိုနဲ့အကြောင်းမျိုးမျိုးရှာပြီးပေးရတယ်အလှူတန်းသဘောမျိုးအမှတ်တရသဘောမျိုးပေးတဲ့လက်ဆောင်အဖြစ်ကကိုတက်နိုင်ကတစ်ဖက်သားစိတ်မကောင်းမဖြစ်စေလိုတာကြောင့်လက်ခံတယ်အဲ့လိုလက်ခံတာဟုတ်ပင်တမောင်အေးရများစွာဝမ်းသာနေမိတယ်မေတင့်ခိုင်ထံကိုကိုတက်နိုင်ကတစ်ခါတစ်ခေါက်မှမပြန်မင်းမဲတောင်းရင်လာရင်တမောင်အေးနဲ့တစ်ခါတည်းရန်တွေ့တဲ့အခါမင်းကိုနဲ့မကြီးလဲတော်တော်ချွချုံကြနေပြီထင်တယ်။ချန်ညို့ကိုထောက်ပေါ်ပိုင်ပြီးရောင်းပြလိုက်ကြပြီ။အဲ့ဒီလိုစကားမျိုးကိုကြားရတယ်။ချွချုံကြတယ်မကြတာကိုတော့ကိုတက်နိုင်ကတည်တည်ချာမသိပင်မဲ့မတရားနာမည်လွှဲယူထားတာကိုကိုတက်နိုင်သိသွားပြီဖြစ်လို့လက်ကလည်းလွတ်အောင်ငွေလဲရအောင်လုပ်နေကြကြောင်းကိုတော့ကိုတက်နိုင်ကစဉ်းစားမိတယ်။နာမည်ရှိထားသူဟာတပန်းတာပြီးဖြစ်တယ်။လက်လွတ်ထားပြီးတဲ့ပစ္စည်းအတွက်ကိုတက်နိုင်ကမမောဆုံးမဲ့ခြင်းမဖြစ်ပင်မဲ့မိဘတွေကိုပြန်လဲတရိယာကစိတ်မကောင်းတော့ဖြစ်မိတယ်။ကိုတက်နိုင်ဖို့အချင်းကိုလည်းမမ်းမသိပဲ၄နှစ်မြောက်သောကာလကဖြည့်လာတာကြောင့်တမောင်အေးပင် BSC အောင်ခဲ့ပြီဖြစ်တယ်။ဝမ်းသာတဲ့တငယ်ချင်းငါကတော့နောက်သုံးနှစ်နေရအောင်မယ်။မင်းဘာလို့မစစ်ကူလဲ။ပွဲယူပြီးကြောင်းထွက်ရပြီးတဲ့တငယ်ချင်းကနှုတ်ဆက်သဘောနဲ့စကားပြောလို့ကြောင်းခွင့်တောင်းတဲ့အခါကိုတက်နိုင်ကဒီနေ့ဖို့သတင်းစာပို့တဲ့အလုပ်ကလွဲပြီးဘာမှမလုပ်တော့ပဲတမောင်အေးနဲ့အချင်းယူစကားပြောလိုက်တယ်။ကိုတက်နိုင်ကမေးလိုက်တော့တမောင်အေးကပြန်ဖြေတယ်။ငါမိဘတွေကတော့လာခစားလို့ပဲသဘောကျတယ်။ငါကမလုပ်ချင်ဘူးတငယ်ချင်းမလွတ်လပ်ဘူး။ငါကလွတ်လပ်တဲ့အလုံးမှလုပ်ချင်တာ။ဘာလုပ်မလဲ။ကားတစ်စီးဝယ်မယ်။ကိုတိုင်မောင်းပြီးအငှားလိုက်မယ်။အဲ့ဒါကလာခစားလို့ထက်ဝင်ငွေကောင်းတဲ့တငယ်ချင်း။အေးမင်းစိတ်ကမစိုးဘူးဟေ။ဒီလိုမျိုးငါလည်းသဘောကျတယ်။ကိုတက်နိုင်ကအားရပါးရထောက်ခံတယ်။ဟေးတက်နိုင်မင်းလည်းတက္ကသိုလ်ရောက်လာပြီမမင်းကိုဆိုတော့တခါမှမပြန်တော့ဘူးနော်အေးလေအဲ့ဒါဘာဖြစ်လဲမင်းကအတီသားနဲ့အဆမ်းလုပ်ပြီးမင်းနေရသေးလားမင်းတို့မလေးကိုတခါမှပြန်မတွေ့ဘူးလားဟွန်းကိုတက်နိုင်ကတူတူတွတ်တုတ်ပင်ဖြေတယ်အခုဆိုရင်ကောင်မလေးအသက်16နှစ်လောက်ရှိရောပေါ့ဟုတ်လားတမောင်အေးမေးတာကိုအေးလေရှိရောပေါ့ငါထက်6နှစ်လောက်ငယ်တာပဲအခုငါအသက်ပဲ20ရှိနေပြီဟာဘာကြောင့်မင်းကမေးနေတာလဲတမောင်ရဲ့မင်းနမလေးကိုတစ်ခေါက်လောက်ပြန်ကြည့်စမ်းတငယ်ချင်းမင်းမမြင်ရတဲ့၄နှစ်တာကာလမှာဘလောက်ပြောင်းလဲသွားသလဲဆိုတာငါနမဆိုတာကပါဇက်ကသာခေါ်နေတာပါတကယ်တော့သူတစ်ဆက်မှမဆက်ဘူးဆိုတာမင်းလည်းသိတာပဲဒါပေမဲ့ညမလေးကသူ့မိဘတွေစင်မျိုးမဟုတ်ဘူးသူတော်ကောင်းစိတ်ရှိတယ်ဒါကြောင့်ကညမလေးကိုချစ်နေတာဒါလည်းသူကလေးရွယ်စိတ်ကိုပြောရတာ哦အသက်ရွယ်ကြီးလာတော့ငါပုံမှန်ငငယ်ရလို့စိတ်ကောင်းရှိပါဦးမလားသူ့မိဘတွေပုံသွင်းတယ်လို့ဝင်သွားပြီလားဆိုတာမသိနိုင်တော့ဘူးလေ
ပါရီပြောင်းလဲနေလဲတမောင်ကြီးအပြောစမ်းမအောင်သူ့ကိုခင်မင်းတွေ့တာတဲ့မင်းတက်ခိုင်းလေးကိုတော့ကိုတက်နိုင်အားစိတ်ဝင်စားတယ်ဒါကြောင့်တိလို့စင်းနဲ့ပြန်မေးလိုက်ခြင်းဖြစ်တယ်ဟာကောင်းမလေးကကိုလုံးကိုယ်နဲ့တိတ်ဖွံ့ပြောတာအပြိုကြီးပါပါဖြစ်နေပြီရုပ်ရည်ကတော့တငယ်ချင်းသူ့အမေရဲ့အမွေကိုချွန်းချက်မရှိခံယူထားတော့တကယ်လှတာပဲကွာအသားရည်ကိုလုံးကိုပေါ့ညနာပါဆူပါမမရှိဘူးတခုပဲချွ
ားဘာချူရင်းနေလို့လဲပညာလေပညာကဘာဖြစ်လို့လဲမထွန်းကားဘူးလားအေးညံထိုင်းတာလားစိတ်ဝင်စားလို့မကြိုးစားတာလားတော့မသိဘူးအခုရတီ9000ကိုမအောင်သေးဘူးတက်နိုင်ရဲ့ဒါကတော့ပြောစရာပဲဒီအသက်ရွယ်နဲ့ဆို9000တောင်းလောက်တော့ရောက်ဖို့ကောင်းနေပြီကိုတက်နိုင်ကအသက်နဲ့အတန်းကိုတွက်ပြောလိုက်ပြီးအနေထိုင်းကရောဘယ်လိုလဲသူ့မေလိုပဲလားအဲ့ဒီလိုဆံပေးတယ်အပြိုဘွားကဒေါ်လာတင်နာမည်ကြီးခဲ့ပုံတွေကိုတရင်ကြားထားတဲ့ကိုတက်နိုင်ဟာမေးတယ်အဲ့တော့တော့ဘယ်ပြောတော်ဦးမလဲဒါပေမဲ့နေတာထိုင်တာဆက်ဆံတာတွေကတော့ဖြက်လက်တွက်လက်တယ်မင်းနဲ့ပတ်သက်တဲ့တရင်ရအောင်ဆိုပြီးငါ့အိမ်ကိုအချိန်မေးလာနေတာပဲတခါတလေငါ့အိမ်မှာငါတယောက်တည်းရှိတဲ့ခါရှိတယ်အကြောက်လန့်မရှိဘူးဟေးရဲရဲပဲလာတယ်သူ့မိဘတွေကလည်းမတားဘူးတကယ်ချင်းအမှန်ကတော့ဒီကောင်မလေးအရွယ်ရောက်နေပြီပဲလူပြိုတယောက်တည်းအဲပြောရမယ်ဆိုရင်ယောက်ျားတယောက်တည်းရှိတဲ့အိမ်ကိုအပြိုလေးတယောက်တည်းလာတာကောင်းနိုင်မှာမလားငါသာတရင်တည်းယောက်ျားဖြစ်နေရင်ခက်ကုန်ရောပေါ့တမောင်ကြီးပြောပြနေတာကိုကိုသက်နိုင်ကနားထောင်နေရတာနဲ့ပြန်ပြောတယ်။သူမိဘဆိုတဲ့စကားမှာဥပခိုင်ကိုမထည့်နဲ့ကွာ။ဥပခိုင်ကတံပတ်ပေးတဲ့အယူကြီးပဲ။ဒေါ်လာတဲ့သဘောကြီးပါ။ငါကောင်းကောင်းသိတာပေါ့။ဒါတော့ဟုတ်တယ်။ကောင်မလေးကမင်းကိုတော့တကယ်တန်ရုံးစင်ရှိကြပါရဲ့။ကိုသက်တိတ်နေနန်းတာပဲလို့နေတိုင်းလာပြောတယ်။ငါကလည်းမင်းရဲ့တနစ်တာလုပ်ငန်းကိုတည်တည်ချာချာဇရားချပြတယ်။ဘလို့မှမအားနိုင်ဘူးဆိုတာသိသွားပါတယ်မင်းလိုလူတွေကြီးရှိတဲ့အိမ်ဆိုရင်ကိစ္စမရှိဘူးပေါ့တမောင်အေးရသူ့မိရဒီလောက်တော့နားလည်ဖို့ကောင်းပါတယ်တမောင်အေးရရှိတယ်မင်းကဘာရည်ရလဲကိုတက်နိုင်ရမေးတဲ့အခါတမောင်အေးရရည်လျက်ကပြောတယ်သူ့အမေကဒီလောက်ကိုနားလည်လားမလည်လားတော့မသိဘူးငါ့အမေကတော့နားလည်နေလို့ငါ့ဝေကြီးသတိပေးနေတာပဲတက်နိုင်ရေဘလို့သတိပေးတာလဲမေတင့်ခိုင်ကလည်းရဲတင့်သွက်လက်တဲ့အချောလာမိကောင်ပေါက်လဲငါကလည်းပုတုစင်ယောက်ျားပြိုတယောက်ဆိုတော့လူကြီးတွေမရှိခိုင်ပါမတော်မသင့်တွေဖြစ်ကုန်ပါဘူးမေမေကစိုးရင်လေငါကလည်းဒီကောင်မလေးကိုစိတ်နဲ့တော့မပြစ်မပါဘူးတကယ်ချင်းဟာခတ်ပါရဲကွာမင်းတို့တိမ်ထဲကိုသာသွားနေတော့ဟုတ်သားပေါ့အေးလေသူ့မှာမိဘအဆုံးလည်းရှိနေတာပဲကိုတန်နိုင်ကစိုးရင်ဟန်နဲ့ပြောတယ်အေးငါမော်တော်ကားဝယ်ပြီးရင်မင်းစီကိုအရင်ဆုံးလာပြီးသွားကျင်တဲ့နေရာကိုပို့ပေးမယ်။မင်းအချိန်ရရင်ငါကမော်တော်ကားမောင်းတင်ပေးမယ်။အချိန်ပေးနိုင်ရင်ကားမော်တော်အောင်တော့တင်ထားတဲ့ငယ်ချင်း။အေးမင်းစီစနာတွေငါကျေးဇူးတင်တယ်ကွာ။ငါလည်းဖြစ်အောင်ကြိုးစားပါမယ်။ဖြစ်အောင်လို့မပြောနဲ့ဖြစ်ရမယ်လို့ပြော။အေးဖြစ်ရမယ်။တငယ်ချင်းနေရာခင်မင်းစင်နာစွာစကားပြောနေရင်မှကိုတက်နိုင်ဖို့စာကြည့်ချိန်ရောက်လာပြီဖြစ်တာကြောင့်တမောင်အေးကိုနှုတ်ဆက်ပြီးလူချင်းခွဲလာခဲ့လေတော့တယ်ကိုတက်နိုင်ကသူ့ကိုယ်သူစီးကောလေးចောင်းသားတယောက်ဆိုပြီးဟိတ်တွေဟန်တွေထုတ်နေရန်အချိန်နည်းရမပေးတဲ့လျောင်းចောင်းစရိတ်လွတ်လောက်အောင်စင်ကြယ်တဲ့နီးနဲ့ငွေရှာနေသူဖြစ်တော့အခြားចောင်းသားတွေလိုចောင်းသူတွေကိုမိဖွဲ့ရန်မိမချောမိမလာတွေကိုစောက်ကြည့်ရန်လူဟန်ပြလမ်းလျှောက်ရန်အလိုမျိုးဆိုတာကိုတက်နိုင်ဖို့အိမ်မက်ပင်မမတ်နိုင်ခြင်းသို့သောကံကြောင်းတရားရောဖူးစာရေးနဲ့ရောကိုတက်နိုင်ကိုလစ်လူရှူခြင်းဖြစ်ပေထားခြင်းမပြုဘဲအထူးကယူဆိုင်ကြည့်ရှုနေဟန်တူတယ်အခြေရေးမိမာရေးကိုလုံးဝစိတ်မကူးနိုင်သူကိုတက်နိုင်ဖို့ကြံကြံဖန်ဖန်ဖြစ်လာတယ်ကျောင်းပည့်ရတွေဆိုရင်အခြားကျောင်းသားတွေလိုကိုတက်နိုင်ကမလစ်ပတ်ဘဲငွေရအောင်ရှာနေတဲ့လျောက်သတင်းစာမှားယူသူထံကိုအချိန်မီရအောင်လိုက်ပို့ရတဲ့ဝတ္တရားအတိုင်းကိုတက်နိုင်ကတခုသောကျောင်းပည့်ရမှာသူပို့နေကြအင်ကြီးတအိမ်ကိုသတင်းစာသွားပို့တယ်အင်ကြီးကရှစ်မိုင်မော်တော်ကားလမ်းမပေါ်မှာရှိတဲ့ခြံဝင်းကျကျဲနဲ့လူကုန်နိုင်အင်ကြီးဖြစ်တယ်။ရခင်ကကိုသက်နိုင်သတင်းစာသွားပို့ရင်ခြံအုပ်တိုင်းမှာတွေ့ထားတဲ့စာထည့်တဲ့တစ်တာအသွင်းမှာသာထည့်ရတယ်။စာထည့်တစ်တာကသတင်းစာပါထည့်ရရအောင်လုပ်ထားတဲ့တစ်တာဖြစ်တော့ကိုသက်နိုင်ဖို့တစ်တာနဲ့ထိုးထည့်သွားရုံသာရှိတယ်။လူကိုယ်တိုင်ထွက်လာပြီးယူတာကိုမတွေ့ရဘူးဘူး။တခါတရံခြံကျဲကြီးထဲမှာလှပတဲ့ပန်းပင်တွေကြားမှာအမျိုးသားကြီးကြီးအမျိုးသမီးကြီးကြီးတွေ့တဲ့အခါတွေ့တယ်။တ
တခါတည်းရန်သူနဲ့ရွယ်တူမင်းမပြိုတရားကိုတွေ့တဲ့အခါတွေ့တယ်။သို့သောသူလိုစင်စင်ရဲနဲ့သတင်းစာပို့နေသူကိုခြံကြီးရှင်အိမ်ရှင်များကအေးအေးယူကြူးဆိုင်ခြင်းမပြုသလိုကိုတက်နိုင်ကလည်းသူနဲ့အဆက်တည်းမထင်တဲ့ခြံကြီးရှင်အိမ်ကြီးရှင်တွေကိုစစ်စစ်မကြည့်ခဲ့သူ့ဝိတရားဖြစ်တဲ့သတင်းစာကိုစာတစ်တာနဲ့မဆုံမပြေအောင်ထိုးသွင်းပြီးထွက်လာခဲ့သည်သာဖြစ်တယ်။ဒီနေ့လဲသတင်းစာပို့ရန်ကိုတက်နိုင်ကခြံဝကိုရောက်နေတယ်။ခြံထဲကိုစစ်စစ်မကြည့်မိပဲသူ့လက်အိတ်နွမ်းလေးတွေကသတင်းစာတစ်စောင်ကိုဂရုတစိုက်ထုတ်ယူလိုက်တယ်။အဲဒီနောက်စာတစ်တာနဲ့ကိုထည့်မယ်ပြူမှာဝင်းတကနာကိုဘယ်ချိန်ကရောက်နေတယ်မသိတဲ့မိမပြိုတဲ့အတန်းကြောင့်ဥမော့ကြည့်လိုက်တယ်။ဒီမှာရှင်စင်းတကလူကဟုတ်လားဟင်။တွက်လက်ချိုလွေနဲ့အတန်းနဲ့မေးလိုက်တဲ့မိမပြိုကိုကိုသက်နိုင်ကကြည့်လိုက်တယ်။ခမည်းကျွန်တော်ကိုမေးတာလား။ဟုတ်ပါတယ်ရှင်ကိုမေးတာပါ။စင်းတကလူမှာကျွန်တော်ကိုမြင်ဘူးလို့လား။မြင်ဘူးပါတယ်။မင်္ဂလာတော်မှာရှိတဲ့စင်းနဲ့တီတာဆောင်မှာမျက်တငယ်ချင်းတွေရှိတယ်လေ။တနေ့အဲ့ဒီကိုမျက်လာခိုင်းမှာရှင်ကိုတွေ့ဘူးခဲ့ပါတယ်။စင်းနစ်ကဟုတ်လားမိမပြောာတွတ်တွတ်လက်လက်နဲ့တိတိကျကျမေးတယ်ကိုတက်နိုင်ကရုတ်တရက်ပြန်မဖြေသေးပဲမိမပြောကိုအကဲခတ်တယ်လို့ပြန်ကြည့်တယ်မိမပြောာတက္ကသိုလ်ကျောင်းသူတူဖြစ်ဟန်တူတယ်အသက်ရွယ်ကသူနဲ့ရွယ်လူလောက်ရှိပြီးရုပ်ရည်မှာလဲလှတယ်ချောတယ်လို့မဆိုနိုင်ပေမဲ့အကြီးတန်းရုပ်ဆိုးရရတော့မဟုတ်ဘူးအဖိုးတန်ဝတ်ထဲနဲ့စိတ်ငက်စိတ်လက်ဆုတို့အရှိန်ကြောင်ရောဖြူစင်းတဲ့အသားရည်ကြောင်ရောကြည့်ပြောရှိပြောရုပ်ရည်တွေအဖြစ်တယ်ကိုတက်နိုင်ကအကဲခတ်သလိုကြည်နေစင်မှာမိမပြောကလည်းကိုတက်နိုင်ကိုခတ်ဆူးဆူးဆိုင်ကြည့်တယ်။စင်ရဲ့ချုပ်တဲ့အတွက်တောက်ပါတစ်လွင်တဲ့အဝတ်ကိုမဝတ်နိုင်စေကမူရှစ်တန်သူရဲ့အဝတ်ကိုစင်ကြယ်တက်ရစွာဝတ်ထားတဲ့ကိုတက်နိုင်ရဲ့ယောက်ျားပီတာပီခန်းချချုံမော့တဲ့ရုပ်ရည်ဟာတန်မှန်သတင်းစာပို့နေသူတို့ရုပ်ရည်ထက်ကျော်လွန်ပြီးတော့ထင်းထင်းကြီးပေါ်နေတယ်။မိမပြောကကိုတက်နိုင်ကိုကြည်နေသည်မှာကျင်နာခြင်းမိဖွဲ့လိုခြင်းလေးစားခြင်းလက္ခဏာတို့ထင်ထင်ရှားရှားပေါ်နေတာကိုအကဲခတ်မိတယ်။ဟုတ်ပါရဲ့ကျွန်တော်စင်းနစ်ကပါနာမည်သိပြစီလားသူ့နာမည်ကိုသူထုတ်ပေါ်ပြောထားပြီးဖြစ်တဲ့မြက်ကတငယ်ချင်းရှီယာတီတာဆောင်ကိုအလဲရောက်ခိုင်မှာတငယ်ချင်းတယောက်တီတာဆောင်ရှေ့တပ်ပင်အောက်မှာစကားပြောနေတဲ့ချင်းစေးတဲ့မိမကြီးတယောက်နဲ့ဟင်းရွက်စိမ်းနှောင်းကြီးကိုထမ်းပြီးတပင်တပန်းစိုက်ကားနှင်းလာတဲ့ကိုသက်နိုင်ကိုအမှတ်မထင်တွေးလိုက်ရတယ်တငယ်ချင်းကဘာမှမပြောပဲမြက်ကကိုသက်နိုင်ကိုစိတ်ဝင်စားမှမဟုတ်သို့သောမြတ်တငယ်ချင်းကပါဆက်စော်တယ်ဟဟူမှာစိုက်ကားနှင်းလာတဲ့လူတွေ့လားမြတ်မြတ်တငယ်ချင်းကြောင့်ကြိလိုက်တယ်စိတ်ထဲကတော့အိမ်ကိုသတင်းစာလာပို့တဲ့လူနဲ့တွေ့လိုက်တာလို့တွေးမိတယ်။တွေ့တယ်လေဘာဖြစ်လို့လဲတငယ်ချင်းဒုစင်းနစ်ကဆရာဝန်လောက်ចောင်းသားပေါ့မြတ်ရဲ့ဒီလူကဘလို့မှမသိဘူးတခြားចောင်းသားတွေတော့မဟုတ်ဘူးစာကြည့်ချင်းចောင်းတက်ချင်းကလွဲရင်စိုက်ကားနှင်းသတင်းစာပို့ပတ်စံရတဲ့လို့ဆိုရင်မရှက်မရှောက်လုပ်တယ်လို့ပြောကြတယ်ငွေမှတ်တာလားကက်စီနဲတာလားစင်းရဲလို့လုတာလားတော့မသိဘူးဒါပေမဲ့လူတိုင်းနဲ့တော့တင့်မြတ်အောင်ချစ်ခင်အောင်နေရတယ်တငယ်ချင်းစကားကြမှာသူတို့ရဲ့သတင်းစာလာပို့နေသူဖြစ်ကြောင်းမျက်ကတေးကြသွားတယ်အရင်တခါတွေကကိုတက်နိုင်သတင်းစာလာပို့တာကိုစိတ်ဝင်စားခြင်းမရှိပေမဲ့တငယ်ချင်းပြောလို့ကိုတက်နိုင်သတင်းကြားပြီးတဲ့အခါမှာမျက်ကကိုတက်နိုင်ကိုစိတ်ဝင်စားလာတယ်ကိုတက်နိုင်သတင်းစာပို့ရောက်တဲ့အချိန်ကသူ့အိမ်မှာရှိနေလျင်မျက်ကကိုတက်နိုင်ကိုမြင်လောက်တဲ့နေရာကနေတစီတစောင်းကြည့်မိတယ်။စကားပြောရန်ကတော့မာနာကြီးလာတဲ့ဆွေကိုမျိုးကိုမောင်းလာတဲ့မိဘတွေကြောင့်စိတ်မကူးရရှာဘူး။ဒီနေ့တော့ကံကောင်းထောက်မစွာနဲ့မိဘတွေနှစ်ယောက်စလုံးမရှိပဲကျောင်းဖိရက်ကလည်းကြုံလာကြောင်းကိုတက်နိုင်လာ ਉ တမင်ဆောက်ကြည့်ဆောင်ဆိုင်နေခဲ့တယ်။သူ့ကိုခရဲရဲစိုက်ကြည့်နေတဲ့မျက်ကိုကိုတက်နိုင်ကလည်းရဲရဲပင်ပြန်ကြည့်ပြီးကျွန်တော်နာမည်တက်နိုင်ပါ။သူ့အကြောင်းကိုမိမပြိုကမေးသမျှ ਉ သာကိုတက်နိုင်ကဖြေနေတယ်မင်းမပြောကြောင်းကိုတော့ကိုသက်နိုင်ကဘာမှမမေးဘူး။မြက်ကသူ့လိုလျောက်ပြောပြတယ်။မြက်ကစီးပွားရေးတက်ကြလို့ပါ။ဒီနှစ်နောက်ဆုံးနှစ်လေ။မြက်ကိုမှတ်ထားပါနော်။ကိုသက်နိုင်ကိုမြက်ကခင်မင်းလို့မိတ်ဆွေဖွဲ့တာကိုဘယ်လို့မှမအောင်မေးပါနဲ့ရှင်။မြက်စကားပြောတာချစ်စရာကောင်းတယ်လို့ကိုသက်နိုင်ကထင်မိတယ်။သို့တော့ဖုန်းကြီးနဲ့ပြီးလို့သူ့လက်ရှိအခြေအနေကချစ်သူရေးစားအပျော်ပါးတွေကိုဘလို့မှစိတ်ကူးကောင်းတဲ့အခြေအနေမဟုတ်တာကြောင့်အိမ်နေရရပဲပြန်ပြောတယ်။ဟုတ်ကဲ့အခုလိုသတင်းစာပို့နေတဲ့လူကိုအစင်တန်းမခွဲကြပဲအခုလိုခင်မင်းနဲ့ဆိုတဲ့မျက်ရည်စိတ်သဘောတာဟာနာမည်နဲ့လာအောင်မြက်တယ်ဆိုတာအကဲခံပြီလို့ချီးကျူးပါရယ်။ဝမ်းလဲတာပါရယ်။ကျွန်တော်သတင်းစာတွေကိုအချိန်မီအောင်ပို့အောင်မှရှိသေးတော့ခွင့်ပြုပါဦးနော်။ကိုတက်နိုင်ကယဉ်ကျေးစွာနှုတ်ဆက်လိုက်တယ်။ဟုတ်ကဲ့သွားပြီဦးကိုတက်နိုင်။မြက်ကလည်းယဉ်ကျေးစွာပဲပြန်လဲနှုတ်ဆက်တယ်။ဒီလိုနဲ့ကိုတက်နိုင်တဲ့မြတ်တို့
အသိမိတ်ဆွေဖြစ်လာခဲ့ကြတယ်။မျက်ပွဲယူပြီးတဲ့အခါချမ်းသာတဲ့မိဘတွေရဲ့သားသမီးဖြစ်တဲ့လျောင်းအလုပ်အပူတပြင်းရှာဖွေရမလို့မျက်ကသူ့အတွက်မိဘတွေဝတ်ပေးထားတဲ့မော်တော်ကားလေးကိုကိုယ်တိုင်မောင်းပြီးတော့တိရစာမှာရှိတဲ့တငယ်ချင်းထံကိုအမြဲလိုလိုအလဲပတ်လာနေရတဲ့။မျက်ကကိုသက်နိုင်ကိုယူဆိုင်ကြည့်ပေမဲ့တွေ့တဲ့အချိန်ဆိုပြီးမရှိသလောက်ပင်ဖြစ်တယ်။ကိုသက်နိုင်ကတခြားကျောင်းသားတွေလိုကျောင်းအားချိန်မှာစကားပြောနိုင်တဲ့အချိန်ကိုမပေးနိုင်ရှာဘူး။သူ့အဖိုးကျောင်းစီလိုလောက်အောင်အပူငွေရှာနေရသေးတယ်။မျက်ကိုတာဝန်ကျေုံမျှသာနှုတ်ဆက်နိုင်ပြီးတော့ငွေရတဲ့လုံနောက်ကိုအပြေးလွှားလိုက်ရရှာတယ်။ကိုသက်နိုင်ရဲ့ခံးချောမော့တဲ့ရုပ်ရည်ကိုသက်နိုင်ရဲ့ရိုးဖြောင့်တည်ငြိမ်မှုကြောရောက်နောက်ခံအားကိုးစရာမရှိပဲကိုစီကိုရှာပြီးကျောင်းနေရတဲ့ဘဝလူတိုင်းနဲ့တစ်တစ်ညီရောစွာချစ်ခင်အောင်ပေါင်းသင်းနေထိုင်တဲ့သဘောကိုတဖြည်းဖြည်းသိလာတဲ့အခါမြက်ကကိုသက်နိုင်ကိုကျင်နာခင်မင်းရင်းဆွဲရာမှာယူရနှစ်သိပ်လိုတဲ့စိတ်တွေပေါ်လာတယ်။မြက်ကသာလျင်ကိုသက်နိုင်ကိုယူရနှစ်သိပ်လိုတဲ့စိတ်မျိုးပေါ်လာတာမဟုတ်။ကိုသက်နိုင်ကိုယ်တိုင်ကလည်းမြက်ကိုစိတ်ဝင်စားတယ်။မြက်ကရုပ်ရည်မချောစေကမူစိတ်သဘောကမြက်သူလေးဖြစ်ပြီးစကားပြောပုံမှာချစ်စရာကောင်းကြောင်းကိုကိုသက်နိုင်ကသိကြစွာသိထားတယ်။စိတ်ထဲမှာမြက်ကိုမျက်နှိုးစိတ်ကပေါ်လာတယ်သို့သောကိုသက်နိုင်ဖို့ကစူခဲ့ပြီးတဲ့အတိုင်းဖုံးကြီးနဲ့ပြီးဖြစ်နေတာကြောင့်အမူအရာမပြတ်ပင်ဆက်ဆံနေခဲ့ရတယ်မြက်ကတိသာဆောင်ဘက်ကိုလဲပတ်သွားလာခြင်းမပြုဘဲအိမ်မြဲနေလိုက်တယ်ကိုသက်နိုင်သတင်းစာပို့တဲ့အခါမိဘတွေလည်းရင်ခြံဝါကိုထွက်လာပြီးနှုတ်ဆက်တယ်စကားပြောတယ်မိဘတွေမလစ်တဲ့အခါဆိုရင်တော့ခြံထဲဆင်းပြီးကိုသက်နိုင်ကိုကြည့်ဝင်သာကြည့်လိုက်တယ်အကင်းပါတဲ့ကိုသက်နိုင်ကလည်းမြက်ကခြံဝါထလာပြီးစကားစတင်ပြောမှသာလျင်ပြန်ပြောတယ်။မြက်ကကြည့်ုံသာကြည့်နေလျင်သူကလည်းကြည့်ုံသာကြည့်လိုက်တယ်။စတင်နှုတ်ဆက်ခြင်းရေပြုံးပြခြင်းကိုတခါမှမလုပ်ခဲ့ဘူး။ဒီလိုနဲ့တနေ့မှာတော့မြက်ကကိုသက်နိုင်မလာမီကပင်ခြံဝါရဲ့ဝင်းကားနာမှာလမ်းမဘက်ကိုမတိမတာမျှော်ရင်းပန်းပင်တွေကိုကြည့်နေတယ်လို့လို့နဲ့ကိုသက်နိုင်ကိုစောင့်နေတယ်။ကိုသက်နိုင်ရောက်လာတဲ့အခါမြက်ကစတင်နှုတ်ဆက်တယ်။ကိုသက်နိုင်ရဲ့ညတော့ကြောင်းကိစ္စပြီးတာနဲ့အလုတ်ကံမရှိအငင်းစားဖြစ်နေတာပြင်းစီရတော့အကောင်းသားကိုသက်နိုင်တို့လိုလှုပ်လှုပ်ရှားရှားအလုတ်လှုပ်ချင်တယ်မိဘတွေကလည်းမခိုင်းဘူးလေမျက်တရားစံကုန်မြင်းလေးဖြစ်နေတာနဲ့မတူဘူးလားကိုသက်နိုင်ကသတင်းစာကိုစာတစ်တာလေးတဲ့ကိုဂယုတစိုက်ထည့်ပြီးမျက်မျက်နာကိုပြန်ကြည့်တယ်ကျွန်တော်တို့လိုလှုပ်လှုပ်ချင်တယ်ဟုတ်လားဟုတ်တယ်ဒီတိုင်းထိုင်စားပြီးနေရတာပြင်းစီရကြီးလေမြက်တိုင်းမနေချင်ရအလုပ်လုပ်ပေါ့ကျွန်တော်တို့လိုအလုပ်မျိုးတော့စိတ်မကူးပါနဲ့မြက်ရယ်ပင်မန်းလုံးပါတယ်ကျွန်တော်တို့အနေနဲ့ကမလုပ်မဖြစ်တဲ့အခြေအနေကြောင့်အပင်မန်းခံနေရတယ်ဆိုတာမျက်တည်ပြီးရောပေါ့သိပါရဲ့ကိုသက်နိုင်ဒါကြောင့်မြက်ကကိုသက်နိုင်လိုစိတ်သဘောထားမျိုးကိုတန်ဖိုးထားမိတယ်လေဘသူ့ကိုမှအာမကိုပဲကိုတူးကိုချွန်နေနိုင်တဲ့လူမဟုတ်လားကျွန်တော်လိုစိတ်သဘောထားမျိုးကိုတန်ဖိုးထားတယ်ဆိုတာကြားရတော့ဝမ်းသာပါတယ်မြက်ရယ်တကယ်ပါကိုသက်နိုင်မြက်ကိုကြည့်လေပါမပြင်မမခံမဲပတ်စံတပြားမရအောင်မရှာနိုင်မဲနဲ့မိဘပစ္စည်းနဲ့ချွတ်ချော်လေးဝယ်စားသုံးစွဲပညာသင်တင့်တင့်တလောက်တက်လာပင်မဲပါမမလုပ်ဘဲမိဘပစ္စည်းတွေကိုပဲထိုင်စားနေရပြန်တော့အားထောင်လာလာတယ်မြက်ကူတို့ကကောင်းတော့ဒီလိုအခြေအနေမျိုးနေနိုင်အောင်ဖြစ်လာတာပဲမြက်တို့အခြေအနေမျိုးမနေနိုင်လို့ပြင်မခံနေရတဲ့လူတွေကိုအားကြမနေပါနဲ့မြက်ရဲ့ကိုတက်နိုင်ကပြောပြီးသတင်းစာထည့်တဲ့လွယ်အိတ်ကိုပြင်လိုက်တယ်စကားပြောနေရတာတော့ကောင်းပါရဲ့သတင်းစာတွေအချိန်နဲ့မရောက်ရင်သတင်းစာကြည့်သူတွေစိတ်နှောက်ရှက်ဖြစ်ကုန်လိမ့်မယ်သွားတော့မယ်နော်မြက်သွားပြေအောင်တော့ကိုသက်နိုင်တရားကိုတရားစိတ်ထဲကချစ်နေတာကိုနှစ်ယောက်လုံးသိပေမဲ့ဖွင့်ပြောရမဖြစ်တဲ့အချိန်လေးကြောင်းရိုးသားတဲ့နှုတ်ဆက်စကားကိုပါဇက်ကပြောနေကြရတယ်မျက်လုံးများကမူရင်တွင်းနှလုံးသားကအချစ်ကိုထင်ထင်ရှားရှားဖော်ပြနေကြရတယ်နှုတ်ဆက်စကားဆိုပြီးတရားကိုတရားဆူဆူဆိုက်ကြည့်နေခိုင်းမြမိပါတွေစီးလာတဲ့မော်တော်ကားကလှင်မြစွာခြံဝါကိုရောက်လာပြီးထိုးဆိုင်လိုက်တယ်။ကိုသက်နိုင်ကအင်းနေမပြတ်ပင်လှည့်ထွက်လာတဲ့အခါ"ဟေးဟေးသတင်းစာပုဒ်သမားနေဦး"လေသာမမကိုကြားလိုက်ရတာကြောင့်ကိုသက်နိုင်ကခြေလန်းတုံပြီးရက်လိုက်တယ်။ရက်နေရာမှာခြံတွင်းဘက်ရှိမြက်ကိုမတိမတာလှမ်းကြည့်တယ်။မြက်ကမျက်နှာခက်ပြက်ပြက်နဲ့ရက်ပြီးခြံပြင်ဘက်မော်တော်ကားပေါ်မှာရှိနေတဲ့သူ့မိဘတွေကိုမကြည့်ပဲခြံဆောင်ကပြေးလာပြီးခြံတကားဖွင့်နေတာကိုငေးကြည့်နေတယ်။သတင်းစာပုဒ်သမားဝင်ခဲ့စမ်း။အိမ်ထဲကိုမော်တော်ကားဝင်သွားတဲ့အခါမျက်မိခင်ကကိုသက်နိုင်ကိုလှမ်းခေါ်သွားတယ်။ကိုသက်နိုင်ကကြောက်ရွံ့ထိတ်လန့်ဟန်လုံးဝမရှိဘဲခြံထဲလိုက်ဝင်သွားတယ်။မ
Mian pa geng a, ku tan nai o swa ro wa ro me mian na ne, sa sa swa ji bi, ai ne o win twa de. Mo do ga ga, ka ku taung ne o win twa de kha. Ai shi sin win ao ma, nyet ye mi geng ne, ku tan nai, nyet tu tong yaw da chan yin khe de. Nyet mi geng a, twe wai hlet pat ma ni be, dai yai shin shin min pyo cha de. Shwe lu u tha de nga tami a, tadin sa po tama ne, ma tan mi ya chan wa ma, khana khana sa ga pyo ni de lo, nyin ne lu ri ga tai khe de.မြင့်မြင့်မဟုတ်သေးလို့စောင့်ကြည့်နေခဲ့တာအခုတော့ကိုတွေ့ပဲငါသမီးလိုအဆင့်တန်းနဲ့မင်းလိုသတင်းစာပို့သမားနဲ့စကားပြောတာငါမမြင်ချင်ဘူးဒါကြောင့်ဒီနေ့နောက်ဆုံးပဲမင်းသတင်းစာပို့ရရှင်းပြလိုက်မယ်နှစ်ဖြန်ကားကစပြီးငါရင်လာဖို့မလိုတော့ဘူးကြားလားမြတ်မိခင်ကတင်းမာတဲ့လေသံနဲ့ပြောပြီးသတင်းစာပို့ပေးရန်ပတ်စံအိတ်ကိုဖြန့်တဲ့အခါမြတ်ကပြောတယ်သူသတင်းစာပို့တာဘသူထောက်ပံ့မှမခံချင်လို့အလုံးလုံးနေတာမင်းမင်းကိုသက်နိုင်ကစင်းသက်ကလေးအမှတ်နဲ့မှပညာသင်နေပါဗျ။နှိမ်ချစွာဆက်ဆံတဲ့မိခင်ကိုမြက်ကရှင်းပြရဲ။ဟေးဘမပဲပညာသင်သင်သတင်းစာပို့ပြီးပတ်စံရှာကြောင်းနေရတဲ့ဆိုကလေးကမိဘဆွေမျိုးအားကိုးလောက်တဲ့အခြေအနေမရှိလို့ပေါ့။ဒီလိုမထင်မရှားအမျိုးတွေကစင်းသက်လာသူအတန်းစားဟာဘာလဲဆိုတာစဉ်းစားရမယ်။လူမာအမျိုးချက်မာရိုးတဲ့ကြားလား။မြက်မိခင်ကပြောပြောဆိုဆိုဖြင့်သတင်းစာပို့ပတ်စံကိုတွက်ပြီးလှမ်းပေးတာကိုကိုသက်နိုင်ကမယူပဲယဉ်ကျေးစွာပင်ပြန်ပြောလိုက်တယ်။သတင်းစာပို့သမားရဲ့မျိုးရိုးစာတီကိုသိကြအောင်သိရပြီဆိုရင်ကျွန်တော်အပေါ်မှာအထင်သေးမှုပျောက်သွားလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာ။ကိုသက်နိုင်ကပြောပြီးမျက်မိခင်လှမ်းပေးတဲ့ပတ်စံကိုမယူပဲလျင်မြန်တဲ့ခြေလှမ်းနေနဲ့ထွက်လာခဲ့တယ်။ကိုသက်နိုင်ကစိတ်ထဲမှာနာလဲနာတယ်၊ရှက်လဲရှက်တယ်၊ဝမ်းလဲနေတယ်။သူမမြင်ဘူးလျက်နဲ့မမှတ်မိအောင်ဖြစ်ရတဲ့သူ့မိဘတွေကိုစိတ်ထဲမှာမြင်ရောင်လဲခိုင်မာတဲ့ဆုံးဖြတ်ချက်ကိုချလိုက်တယ်။ငါဘုရားငါခိုင်မာစွာယက်တည်နိုင်တဲ့နေ့မှာငါမိဘမျိုးရိုးစာတီကိုသိအောင်စူးစမ်းဆောင်စမ်းမယ်။ကိုတန်နိုင်ကခိုင်မာတဲ့ဆုံးဖြတ်ချက်ကြောင့်ပဲပညာကိုခရိုင်းထက်ပို့ပြီးစူးစမ်းတယ်။မြတ်တို့အင်ကိုသတင်းစာပို့ရန်မလိုတော့ဘူးဖြစ်လို့သူနဲ့မြတ်ကလူချင်းမတွေ့တော့ဘူး။ရှခင်ကလို့တိသာဆောင်မှာရှိတဲ့သူ့တငယ်ချင်းထံရောက်လာမလားလို့မသိမသာဂရုစိုက်ကြည့်တယ်။မြတ်ရဲ့အရေးအယံကိုမမြင်ရဘူး။အေးလေငါနဲ့စကားပြောမှဆက်သွယ်မအောင်စိုးရိမ်နေကြပြီပဲတယောက်တည်းပဲလွတ်တော်မလဲအထူးသဖြင့်ငါရှိနေတဲ့နေရာကိုသတိထားရှောင်ခိုင်းမှာပေါ့ကိုတက်နိုင်ကတွေးတယ်ကိုတက်နိုင်တွေးတဲ့အတိုင်းမြက်ကတယောက်တည်းပဲဟိုမှမထွက်ရတော့ဘူးကိုတက်နိုင်ကိုစင်နာသနာချင်းအရင်ခံပြီးဆွဲလန့်ချစ်ခင်နေရာကနေမိခင်ကမထောက်မညာပြောလိုက်ခြင်းကြောင့်အာနာချင်းမှထပ်ဆင့်လိုက်တယ်ကိုတက်နိုင်ရဲ့လိပ်စာကိုတီးပြီးဖြစ်တဲ့မြက်ကစာရှည်ကြီးတစ်စောင်ရေးပြီးစာရိုက်ကနေထည့်လိုက်တယ်အဲ့ဒီစာကိုကိုသက်နိုင်အားရတယ်။စာထဲမှာတော့မြတ်မိဘတွေကဆွေကြီးမျိုးကြီးဖြစ်နေပြီးနှစ်ဖက်လုံးအမျိုးများကထိတ်သီးရရှိများသာဖြစ်တာကြောင့်အမျိုးကုန်အလွန်တက်တဲ့အတွက်ဘသူနဲ့မဆိုဆွေမျိုးချင်းကိုသာလေးထားတဲ့ကြောင်းဒါကြောင့်ကိုသက်နိုင်အနေနဲ့မိဘမျိုးရိုးစာတီကိုထိန်ဝတ်မထားဘဲအမှန်တိုင်းမျက်ကိုပြောပြစေလိုကြောင်းကိုသက်နိုင်ရဲ့မာနစိတ်နဲ့ရုပ်ရည်ကိုကဲခတ်ကြည့်မိသမျှပြောရမည်ဆိုလျင်တာမန်မျိုးတွေကမဟုတ်နိုင်ကြောင်းစသဖြင့်မြက်ကရေးသားထားတယ်။ကိုတနိုင်ကသူမျိုးရိုးချောင်းကိုသူကိုယ်တိုင်မသိတာကြောင့်ပညာပြည့်စုံပြီးဘဝအခြေအနေတည်ထက်တဲ့အချိန်မှာသူမိဘမျိုးရိုးစာတီကိုသူစုံစမ်းမိဖြစ်ကြောင်းစာပြန်လိုက်တယ်။တယောက်နဲ့တယောက်စာပြန်လဲရင်းနေရင်းမှပင်ရှင်ထဲမှာသူ့ဝဲထားခဲ့တဲ့မြစ်တာတွေဟာစက်လုံးပေါ်မှာတဖြည်းဖြည်းပေါ်လာတယ်။ဒီလိုနဲ့ကိုတနိုင်နဲ့မြတ်တို့ဟာတယောက်မြစ်တာကိုတယောက်ရှင်းရှင်းဖွင့်ဟာအတိပေးလိုက်ကြပြီးတီချီခိုင်မာတဲ့ချစ်သူတွေဖြစ်ကိုရောက်သွားကြတယ်။အဲ့ဒီခါမြက်ကခိုင်မာတဲ့ဂရီကိုပေးတယ်။သူ့တသက်တာမှာကိုတက်နိုင်ကလွဲရင်ဘသူ့အချစ်ကိုမှလက်မခံပဲတစ္ဆာရှိရှိနဲ့ကိုတက်နိုင်ကိုသာစောင့်နေမည်ဖြစ်ကြောင်းကိုတက်နိုင်ကလည်းသူ့ရည်မှန်းချက်ပြည့်စုံတဲ့အခါမတည်မပြောင်းအသက်ထင်ရှားရှိနေသေးလျင်မျက်ထံရောက်အောင်ပြန်လာမည်ဖြစ်ကြောင်းဂရီပေးလိုက်တယ်။ကိုတက်နိုင်ကသူ့ဘဝရှိရေးအတွက်ရောသူရွေကျဲအထမြောက်အောင်မြင်ဖို့အတွက်ရောထက်တန်တဲ့ဇွဲဝရိယတို့နဲ့စူးစမ်းတင်ကြခဲ့ရာခုနှစ်နှစ်ပြည့်မြောက်လို့စာမေးဝဲကိုချောချောမောမောအောင်မြင်လာခဲ့တယ်။ကိုသက်နိုင်စာမေးဝဲအောင်မြင်တဲ့အချိန်မှာတမောင်ရေးရာအချုပ်ချယ်မရှိတဲ့လူပြိုဘွားနဲ့မော်တော်ကားနှစ်စီးတိတိပိုင်နေလေပြီ။တစီးကဇင်ခံအလှစီမိုးပြာရာဖီရဲ့1800ကားလေးဖြစ်ပြီးတစီးကအငားပြည့်ဆွဲနေတဲ့တကားလေးပါဒစမ်းမှန်ကားတစီးဖြစ်တယ်။ကိုပိုင်ကားကိုကိုတိုင်မောင်းပြီးအငှားလိုက်ရတာတိတ်တွချေကြိုက်တဲ့တက်နိုင်ရေဒီမှာကြည်စမ်းသုံးနေသွင်းမှာကားပိုင်နှစ်စီးဖြစ်လာပြီ
Min bwanin the bedabo, hori nga fi a gaji wa tongwa. Tamao ea, ya yore se the nane pure. Tamao ea, moto gao da se the napian bedi maho. Kuta nine ne, let with the nango, se yonji to kuma simbi. Then ja kuta nizin male. Tasan I the way a kuni o bede. Then nanga simbi reka, we jit down in a mibari dwe, so is ya machine epi. Mibari kuranga, tibuza quimputare lea. กูตั้งนายงูนี่ยากงั้นกูมาซีกันพูดไปยังยี่เอไลท์เดตั้งเงี้ยจีนไม่ยอมง่ายอ่ะจู้ชิเม่สะดุดลดกูลงใจอ่ะไม่ต้องบอกดูไม่รู้ที่ไหนเว้ยซูซานมาอู้ตั้งมาเย่ตั้งนายงาเซนบีมาจามีมาซีกูเคยลำบากกูย้ายไปพิจารณาจ้าพอบ้าชวนแล้วเนี่ยสิเนี่ยกูตั้งนายอาเปียไม่เร่นี่ยากงั้นกูด้วยท่าเรตั้งเงี้ยจีนอะไรมาซีกันพูดไหมรู้ว่าเด็กพิสิเร่ก็รีอาร์เร่ต้องสาวเร่ สิว่าเรื่องอารมณ์ของอาตาวันคันบิชาพูดไหมสิ่งงาก็เป็นบุอากูตุนับอยู่งาบุอารมณ์อาตาวันอยู่ไหมมีงาสิ่งงามาทายบิลูน่าเล็กหันสิ่งกูอยากเรื่องวิวที่เอาตัวส่วนยังไม่ยอมงาอยู่จู้ชีเรื่องหัวละกูไปมอเตอร์ก้าวกูไรมองบิสิว่าชาลากันเด็ดเต็มเอาเอียสิว่าเอี่ยมาเล่นยังบิพิเดียลียากูตั้งนายเนี่ยตามยังเปียสูเร่เต็มเอาเอียเสียเปียเร่ที่สิ่งกูงาอยากนี่ก็จะจับบับบิ แล้วเดี๋ยวลูกอะไรลูกนี่จะบ้าบีงาก็จะช้าเสียวันนี้โอ้ซีบ้าบ้าไม่รู้เช่นมูไม่โง่เลยยี่โก้ยี่โลชิ้นส่วนพี่ด่านเนี่ยไม่โง่สาวนี่แกละซีกันตัวพี่สิรุ่ยเลยงาชาทาร่าตัวสาวนี่บ้าบีนี่อาตัวเลยงาเปียวท้าบีบีแต่บอกดูไม่มาหัวละแต่มาอีสกากะกูตั้งนายพ่อและข้ามาพี่แม่เช่นนี้มีพี่นี่เลยแต่นางอาเซนลาเร่ซีกูคุยแล้วไม่อยากท้าบีพี่เด้ตัวเราลูกกับเราจะมาอย่ามาโอ้มาข้ามาไหนมู อารมณ์ยากเองจ้ากาลามาในยี่สายวิเยียชินิดีเร่เช่นเจ้าท้าบัวกาลูจงยาจามันลมโยโก้ทั้งลูกนายเนี่ยสูสีกามูแต่จ้าท้าเรียนปัญญาเรื่องไม่เก่ามาสัวเร่สีทูอันเนี่ยเจ้ากูกายนี่เร่เล็กเชิงสับจะตัวไหนเนี่ยสีกูเรียสยามเวสุรากาลูน่าเนี่ยสีทูอันเนี่ยนั่นเจ้าเนี่ยสีมิวส์เนี่ยมาพิจารณาด้วยสัสนิมาดาปัญญาตัวไหนน้าโอ้เส้นสามีเรียกกูตั้งไหนงาตั้งเอจีเอซีเซงโอ้สอนเรื่องจ้าตัวดูไลเต้ นอกจากนี้ชินิดีเลยกูจะนายพ่อไม่ก็มาเข้ามาไม่ก็ช่วยผู้สูงอายุยี่จีนี่เลยแล้วเท่ามาไม่ตัวเราไม่มีสูงมีเลยพ่อแม่ไม่ก็ตัวบีสิ่งกันพูดไหมสิ่งกูเป็นไหมสิ่งกูเป็นยังไม่ใช่เนี่ยตัวมีวารีนเราจะอยากส่งส่งเสริมไหมเพื่อนนายเลยตีริสนาทีวีเป็นยังอดีตอ่ะยี่สิบเอ็ดปีหลายเมื่อสุดยี่สิบเจ็ดกันเลยชินิดี ตาจ้าแต่มาอีเหี้ยสิ่งงูสอนเรื่องจ้าตัวดูไล่เช่นพี่เด้มานาจีเร่ตั้งเงี้ยเจ้ากูตั้งนายเอ๋ช่วยช่วยช่วยจุดบอดูจ้ากูย่าเร่ค่ะแต่มาอีอ่ะยังสาววันตาต่อเร่นี่อาทางเงี้ยเนี่ยพี่สี่อาเซนเดชาไปท้าพี่พี่พี่ตาจ้าสี่กันโอ้ใส่หมวกเดินไล่ยองตาสี่เร่สี่อาเวนโซจีมาสั่งหมวยอ๋อจวนเจ้าหมวยอ๋อยันนบีอ๋อสี่นายอ๋ออาลูช่วยเจ้าไม่ใช่ลูน่าก็ชิคกี้อากูลามะลูโลมาเนลูเร่ นั่นลูมาจูมาเรสุเรสกาชีเรนักการลูดิมลูดิจูกามาดิมามาดิกูท้าวเสียเวียนนั่นลูเป้อาตาเป้จินยูเป้สั่งมูจ้าลูน่าสิฉันตาตัวเองลูน่าปูยอกาตัวตาตัวรันเนตูดูเวมพี่เด้สิฉันตาตัวเรลูน่าโอ้สิกูตายมากูเป้กาไปไหนเนบีพี่ตาจ้าลูน่ากาตาตาเปียกเงินนักการมีอะไรอีดีโอสิไลเดลูขอจ้าเรกูตาไหนงาสูเกเรชมยานเน อารมณ์ที่สูงน่าจะแต่มาเอ็มยอมแม่ท่าแทบปุบีสิ่งก็มาจู้ชินีเร่อะไรค่ะแต่มาเอียกูตั้งนายสายอยู่บ่าตาวันอยู่ไล่ปีพี่ดอกูตั้งนายงาวิวปุบีสุมิตรเร่สิ่งก็งาไม่น่าชนะยานีนี่เลยสนนายยันนี่ลีนายยานียาชนะที่ดาพูนเน่แต่เนี่ยก็หนุนเนี่ยมาลงหามาพูนเม่ไปปีรอนายอยู่เร่ตาจ้ากูตั้งนายพ่อเจ้าลองเอาไปมาเจมิชิว สิ่งเป็นเด็ดนี่ก็เรื่องนี้เด็ดนี่เว้ยกูตั้งนายงาเป็นมาไม่ตัวเบ้ตัวแค่มาเป็นตัวเนี้ยปีงูยี่เจียวตัวนี้เลยกูตั้งนายนี่เรียกงาสิ่งเป็นผู้ใดเรียกเนี่ยกะเลี้ยเขาเรียกงูจะมาอีอย่างงาปีทาร์เลยสิ่งเป็นผู้นี้นี่รีมาส่วนยังกูตั้งนายด้วยทำไมเหงูจะมาอีอย่างก้างงาถอยมาใจเนี่ยเที่ยวลาเลยสิ่งเป็นเด็ดนี่มาหรอกูตั้งนายงาอันยาวยาวไปอันเป็นมาเล็บไปยัง จงยามาเวสามเอลูกพี่ทาราจ้าสิ่งอันเป็นเด่นนิสัยแต่มาอีอย่างลงว่าไม่แล้ว ฉันนี่สิ่งอันเป็นเด่น
ဘသူမှလာမှာမဟုတ်တာကြောင့်ကိုတန်းနိုင်ကအေးအေးဆေးဆေးသူ့ခန်းထဲမှာသူ့ရွေးချက်အကောင့်ထဲဖော်ရန်ငွေကိုတွက်နေတယ်။အဲ့ဒီခိုင်တော့ခတ်ပိတ်ထားတဲ့တန်တကားကနေကိုကိုတက်ရေကိုကိုတက်ခေါ်တန်းလွင်လွင်လေးကိုကြားလိုက်ရတယ်။လူချင်းမတွေ့မမြင်ပဲခွဲခွာနေခဲ့တာကြားလာပြီဖြစ်တာကြောင့်အတန်ကိုမမှတ်မိပဲကိုကိုတက်လို့သူ့ကိုခေါ်သူမှာမေးတင်ကန်တယောက်သာရှိတာကိုကိုတက်နိုင်ကမှတ်မှတ်သားသားဖြစ်နေတယ်။ဒါကြောင့်အလုံစပွဲမှာတကားဘက်ကိုဘေးဆောင်ထိုင်နေရကနေလျင်မြစွာထလိုက်တယ်။သူထိုင်နေတဲ့နေရာကအခန်းထောင်ကျိုးလေးဖြစ်နေတာကြောင့်တန်တကားရှင်မှာရှိနေတဲ့မေးတင်ခံကမမြင်ဘူး။ကိုတက်နိုင်ထွက်လာတဲ့ခါမှမြင်တယ်။ကိုတက်နိုင်ရှိပါလားရှင်။ချစ်စရာအတန်လေးနဲ့မေးတဲ့မေးတင်ခံကိုကိုတက်နိုင်ကငေးကြည့်နေမိတယ်။မေးတင်ခံဆယ်နှစ်သမီးရွယ်ကသူထွက်ခွာလာခဲ့တာယခုအချိန်အထိဆိုရင်9နှစ်နေပါပဲကြာခဲ့ပြီ။အသက်၁၆နှစ်ရွယ်ရှိနေပြီဖြစ်တဲ့မေတ္တခိုင်ကအလှသွေးအလှရည်တက်ကြွနေစေဖြစ်တယ်။တမောင်ကြီးပြောထားမှုပြီဖြစ်လို့မေတ္တခိုင်ချောမောလှပတာကိုကြားခဲ့ဘူးပြီဖြစ်တယ်။သို့သောကိုတက်နိုင်ဘွဲယူတဲ့နှစ်မှာတော့ဒေါ်လာတင်တို့အင်ကြီးကိုပါရောင်းချပြီးပြောင်းသွားကြပြီဖြစ်ကြောင်းဗမာနေတာကိုမသိရတော့ကြောင်းတမောင်ကြီးဟာသတင်းပို့ထားတယ်။မတရားနာမည်လွှဲယူထားတဲ့အင်ကြီးနဲ့မျိုးကိုကိုတက်နိုင်ကစကားပြောလာလေမလားလို့စိုးရိမ်စိမ်းနဲ့အလုံးအစပြောင်းလှုပ်သွားကြကြောင်းကိုသက်နိုင်ကစဉ်းစားမိတယ်။တမောင်ကြီးပြောစဉ်အခါကတော့ကိုသက်နိုင်စိတ်ထဲမှာအိမ်နဲ့ချမ်းမြေကိုမျောလင့်ချက်မရှိတော့ဘူးဆိုပြီးမင်းမပြပြဝင်နေခဲ့တယ်။သူတို့တွေဘယ်မှာနေထိုင်ကြတာကိုစိတ်ဝင်စားတာတွေမင်းမျက်နာတွေလုံးဝမရှိခဲ့ဘူး။အခုတော့မမျောလင့်မဲမေတ္တခိုင်ကိုယ်တိုင်မျက်စိအောင်ရောက်လာတဲ့အခါအံ့အားတင်သွားခြင်းဖြစ်တယ်။လူချင်းကွဲနေတာကြားပြီးဖြစ်လို့ကိုကိုသက်လို့ခေါ်သူမှာမေတ္တခိုင်ဖြစ်တာကိုအတက်တွေးမိပဲမဲတေချာအောင်မေးလိုက်တယ်ဦးတန်နိုင်ရှိပါရဲဘသူလို့ပြောရမလဲခင်ဗျာကိုတန်နိုင်ကမေးတယ်မေတ္ခိုင်ကကိုတန်နိုင်ကိုမမှတ်မိဘူးကိုကိုတက်ရဲ့ညီမလေးမေတ္ခိုင်လို့ပြောပါရှင်ဟုတ်ကဲ့ကိုတန်နိုင်ဟော့ဟိုလမ်းထိပ်ထွက်သွားပါတယ်အခုပဲပြန်လာမှာပါအထင်းဝင်ထိုင်ပါဦးကိုတန်နိုင်ကပြောရင်တကားကိုဖွင့်ပေးတဲ့အခါမေတ္ခိုင်ကရေးရဲပင်ဝင်လာပြီးအခန်းထဲကကလထိုင်ကလုံးပေါ်မှာထိုင်နေကိုတန်နိုင်ကတန်တကားကိုပြန်ပိတ်တယ်။သို့သောမေတ္တခိုင်ရဲ့မူရာကကြောက်ရွံ့စိုးရိမ်ဟန်လင်းမရှိခြင်း။မေတ္တခိုင်ရဲ့မူရာကြောင့်ကိုတန်နိုင်ကစိတ်ပြတ်တဲ့တပြင်းကိုချလိုက်မိတယ်။ဟွန်းခမည်းကိုမရှိဘဲနဲ့ကျွန်တော်ဘယ်သူဘယ်ဝါဆိုတာမသိဘဲအခုလိုတက်ခိုင်းနေမှာကျွန်တော်နဲ့နေရတာစိုးရိမ်စေကြောက်စေလို့များမရှိဘူးလား။ကိုတန်နိုင်ကမှင်သေးသေးနဲ့မေးတယ်။မေတ္တခိုင်ကဘာမှမပြောဘဲခက်ရဲရဲပြုံးပြတယ်။ကျွန်တော်တခုကိုကြံစီလိုက်မအောင်မကြောက်ဘူးလားကြံစီခြင်းတဲ့လူကဒီလိုမိခွန်းနေထုတ်နေမှာလားတွေ့တာနဲ့ချက်ချင်းဆော့ကားလိုက်မှာပေါ့ကျမလူခဲခံမညံ့ပါဘူးမေတ္တခိုင်ကပြောလိုက်တဲ့အခါကိုတက်နိုင်ကမေတ္တခိုင်သဘောကိုနားမလည်ပဲဖြစ်သွားတယ်မြည်တို့ပင်ဖြစ်စေမသိဘူးမမြင်ဘူးတဲ့ယောက်ျားတစ်ယောက်ရှိရာအခန်းထဲမှာအခုလိုရဲရဲဝင်ထိုင်ခြင်းကိုတော့ကိုတက်နိုင်ကလုံးဝသဘောမကျဘူးတမောင်ကြီးပြောထားမှုတဲ့စကားတွေမှန်ကြောင်းကိုလက်တွေ့မြင်နေရလေပြီကိုတက်နိုင်ကမေတ္တခိုင်နဲ့မျက်နှာချင်းဆိုင်ကလထိုင်တလုံးမှာစိတ်ပြက်လက်ပြက်ထိုင်ကြလိုက်တယ်။ငါတက်နိုင်မယ်မေတ္တခိုင်။ကိုတက်နိုင်ကပြောလိုက်တော့မေတ္တခိုင်ကပြူးချောင်ချောင်နဲ့ကိုတက်နိုင်ကိုစိုက်ကြည့်တယ်။အဲဒီနောက်သူ့လက်ကန်အိတ်ကလေးတွေကနေသတင်းစာဖြတ်ပိုင်းလေးတစ်ခုကိုထုတ်ကြည့်တယ်။အဲဒီနောက်ကိုတက်နိုင်ရှိရာကိုထလာပြီးကိုတက်နိုင်ဒူးပေါ်မှာမျက်နှာကိုမှောက်ချလိုက်တယ်။ကိုတက်နိုင်ကငါတက်နိုင်မယ်ဆိုတာနဲ့တခါလေးယူလိုက်တာပဲလား။အဲ့လိုမေးတော့မေတ္တခိုင်ကမှောက်ချထားတဲ့မျက်နှာကိုမော့လိုက်တော့မျက်ရည်တွေကိုကိုတက်နိုင်ကမြင်လိုက်ရတယ်။ချီမလေးကိုကိုတက်တေချာအောင်ညီမလေးယူလာခဲ့တာ။အဲ့လိုပြောပြီးစောစောကသူကြည့်နေခဲ့တဲ့သတင်းစာဖြတ်ပိုင်းလေးကိုပြီးတော့ကိုတက်နိုင်ကယူကြည့်လိုက်တယ်။စေးသက်ကလူဘွယ်နေသမီးကိုရိုက်ထားတဲ့ဓာတ်ပုံဖြစ်တယ်။ဓာတ်ပုံထဲမှာရှည်ဆုံးတိုင်းမှာထိုင်နေတဲ့ကိုတက်နိုင်ရဲ့ပုံကထင်းထင်းကြီးပေါ်နေတယ်။ဒီလိုတော့လေညီမလေးကတေချာသားပဲ။ဒီပုံဟာငါပဲလို့ဘသူကပြောလဲ။ကိုကိုတက်ကိုတည်တဲ့လူတယောက်ကိုသတင်းစာတွေကဒီတက်ပုံပြပြီးကိုကိုတက်ပါသလားလို့မေးတော့သူကပြပေးတယ်လေကဲကဲအခုနေကထိုင်တဲ့နေရာမှာပြန်ထိုင်ပါဦးနောက်ပြီးမှဘာကိစ္စလာလဲဆိုတာပြောစမ်းကိုတက်နိုင်ကပြောတဲ့အခါမေတ္တခိုင်ကကိုတက်နိုင်စကားကိုကျိုးနှုတ်ဟန်နဲ့သူ့နေရာမှာသူပြန်ထိုင်တယ်ကိုကိုတက်တယောက်ထဲလားအေးငါတယောက်ထဲနေတယ်ဘာကိစ္စလာတာလဲဖေဖေရောမေမေရောဆုံးသွားပြီညမလေးမှအားကိုးစရာမရှိတော့လို့ကိုကိုသက်တင်းကိုမေးပြီးရှာလာတာပါမေတ္တခိုင်ကပြောရင်မျက်ရည်ကျလာပြန်တယ်အခုဘယ်သူနဲ့နေလဲကိုသက်ခိုင်ကစိတ်မကောင်းဖြစ်သွားတယ်
to same gampitima, Uba kine, dollar de no, learn diary maho. Made in kind of the Naraja, same gowns in pit there. The case in town anywhere, a cura tunenilum pito, Taja. Yamali pa lo lunile, Pisilio Majanya Pula. Yamali ma lo lem shoe, Pisilia pama machine of alcohol there. Yamali ning on a blue to sedisurayo, Yamali mi barri at Jodajala. Jodajabare. กูกูตะเนี่ยญาติมาลีรู้บ้ามาไม่ตอบวูเด้กูกูตะกูพี่ๆอ่ะมวยซ่าถ่าล่ะรู้เปล่าเปล่าจ๋าบาเร่เมเต้ไขซะกาจ้ากูตะหน่ายอ่ะชีไล่เด้บ้าจ้าอยู่ล่ะแลกูกูตะญาติมาลีไม่บ่ารีเปียวบ่งตบอจ๋าลูกวางอกูตูรู้อ่ะมวยซ่าถ่าล่ะบ่ฮู้งามีบ่ารีอ่ะญาติมาลีเปียวมวยซ่าถ่าแกจ๋าล่ะงาเต้ๆจ๋าเปียวป่ะแม่หน้าถ่าไอ้หลูเปียวปี้ กูตั้งนายมีบารีอาตาที่มีไม่ยานายเมพที่นี่เลยค่ะเจ้าเราเนาะแข่งยาอ๋ออุบะไข่กูมือซาทากันจ้าอเมื่อพิศรีรู้ต้องช่วงพิเกล่าจ้ากูตั้งนายงาตุบยันยาเสียกูตุ้มยาเอ็มมาจงคันบีชาพูบีเจ้าหนีกันยาจ้าน่าสมาเอ็งจีเนี่ยเชิงกูเป็นกูตั้งนายอเมื่อสกับเจ้ามาสู้ลูกอภิษฎยังตัวจ้าจ้าอุบะไข่เนี่ยดอลลาร์เดนัวบลูคันสีนี่เสกเหตุอะไรกูตั้งนายงาคือสิรินจ้าเปียบยาไหลปีงาเปียวเราเรียวมีอย่างยัง แต่มาอีรู้ไม่ได้จู่ตัวมีนายเนี่ยมาเลยตีเรื่องลูกเรื่องตีกงจ้าบ้าบีดารีองอาเปียนเปียวนี่อะไรวะเนี่ยมาเลยโอ้ยูท่านนี่ละมาหูผู้งารูปว่าพิเศษมันโอ้ตีอ่างเปียวเปียวนี่ละเนาะอะไรล่ะส่งแต่ไรเด้ไม่เจอใครงาขังกูปีไม่ยืนจานนี่เลยทารีเนี่ยมาเลยป้ามาไม่ตีอาบ้ากูกูเตยเสียใจอ่านอะไรแต่เนี่ยเปียวเลยเนี่ยมาเลยป้ามาไม่ตีผู้สุรางาโยมาเลยตีอ่างตาเปียวเปียวละวะ แกยามาลีวงาเป็นลูกคุณยามเลยเปล่าไม่เจอใครงากูตั้งนายยันเอาโมยเอจีบีเช่นนายยามาลีจะมาเบ้กูกูตะกูอากูบีอะตูดูเนบิอาเซยามาลีมาตุ้มยานเนตัวนี่ลูกเลวเลมิชิซาซิอาเลมิชิลงจอมุเลมิชิวาวอัตนาขันเนอัตนาเนนี่จ้าจ้าเปียวสูบปัญจาเลยกูตั้งนายงาไม่เจอใครงูติชาจ้าใส่จีเลยไม่เจอใครงาเอชเวก้าเชียวก้าพี่เด เชื่อกางดีสุยามาต่อยงตุพิมพ์เข้าไปกิ้วใส่จี้อาลาอังเบช่อมอลาปาตุพิเศษอิมยาช่อมอลาปาตุลีกาอากูยามะอัตเวดามะแต่เส้นพิมพ์ยามเนี่ยเชิดลงอินดานช่างเนื้อลงว่ามันติดอย่างงูกูตั้งนายอาเซนซามีเลยตุมีบารีมีมีอาสูเกย์ยูมาจีเกย์เป็นเมย์ไม่เจอใครงากูตั้งนายปอมาจินาเรศเซนนากงทากีราวกูตั้งนายอาตีเกย์เลยกูตั้งนายอาลุยปีอากูสยามชีเรไม่เจอใครงู ลุยจีอาลุยนอโลกูตั้งนายงาลุยท้ายเดซิมิชิวตัวดอจะมาอีพี่สกันเนียโยกูรายมีมีพี่เนียโยไม่ถึงใครเนี่ยในทางงูมูสิกันเลยยามะงานนี้นี่จะเนี่ยส่วนงาสิกันโอไลน์หนาไหนมะล่ะงาสิกันโอไลน์หนาไหนมะงาก็เลยเล็กขันจูมือทำมาโนยมาเลยพี่ว่ากูกูเตยมาลีไปลุยไลน์หนาอย่างมะเลยฮอร์รี่งานนี้เรียกขันเนียงาคุณจูจะมียาเวไปกูมาไม่ตัวเอาโอเคน้าท้ามาเม งานไม่ตีเว็บบ้ามาไม่เลวเอาโอเคว่ากูกูเตะดูบัวพิเศษงูอามาได้ตีดูส่วนยังแต่มาวิ่งเดียวไปสิเลยตาจ้าประตูก็ไม่มีมองหน้ามาเย็นลูกตาเปียวไหมเปียวไหมมองหน้ามาเย็นปีปีมองหน้ามาเย็นลูกไปช่วยตียามไหมสิ่งเงี้ยสิยามไหมกูกูเตะตัวแทนพี่อาบ้าใช่ไหมตีเลยน่าเลยดอกกลิ้งเงี้ยวเต็นจ้าเปียวสูส่งมาอย่างเดียวพี่นี่ตาจ้า กูตั้งนายงาไม่ได้ใครเอาปูปีตนาลาเลยนี่พี่สิลืมมาเปล่าเอาละกูกูตั้งสิมาเนี่ยว่าคุยยามไม่มีอาบุสุระจุดเดียวมันตีราจ้าไม่ยุ่งเกี่ยวกับทากันวะเลยพี่สิยามมันมีอาบ้าอู้แต่ตอนนั้นเราเนี่ยเอเยเลยทุเลยบ้าเกล้าตัวอยู่จ้ากูตั้งนายสกาจ้าตัวบัวด้วยเอเจนลงจมูกยาบีพี่เด็กไม่ได้ใครเนี่ยนิ้วในเรียนยันนาลีอันแรงลาเลยตัวมีบารีเอเยสัมว์คุยลบี ตัวโคลงเสียไปเลยกูตั้งนายงูไม่เต็มใครงาชิคเคียนสวยชี้อะไรอันนี้อากูจีนยูมัวปูลาเลยกูกูตั้งกูยินเดียวลูแต่ตลอดจีนยูอยู่ที่สิทาบีจู่ๆตัวบารอมเออรีส่งเพื่อเจ้ากูไม่เต็มใครงาสิทธิ์ยานี่ใครมาสวยช้ามาไหลลีรอเลย แล้วถ้าสั่งหนูน่าท้อจริงๆเลยส่วนยัง subscribe ลูกทับบูไม่ไหวเนาะเจ้าสุดมาเลยใช่